တက္ကသိုလ်ဝင်ဆောင်မေးပွဲဓာတုဗေဒပါဒရဲ့မေကောမှာဆဲမဖူးလောက်ပဲခက်ခက်ခဲမေးမြန်းထားတဲ့အတွက်ကြောင့်ဂုံလူရဘူးနဲ့အောင်ဖို့ကျောင်းသားတွေအတွက်လွယ်ကူတယ်လို့ဘာသာရဲ့ပြဆရာတွေကတုံးသက်ထားပါတယ်ဒီသတင်းကိုစုစုတွေကပေးပို့ထားပါတယ်ခင်ဗျာ မေကွန်ပုံစံအတင်းနဲ့စစ်ဆေးနေတဲ့တက္ကသိုလ်ဝန်ဆောင်မှုရဲ့ဓာတုဗေဒပါဒရဲ့ဖြစ်ဆိုတဲ့နေမှာတော့မေကွန်ပုံစံကိုတိတိတသာပြောင်းလဲထားတာမရှိပဲမေကွန်ရဲ့တဆေရဟိုင်နှုံးနိဗ္ဗာန်ကိုသာခက်ခက်ခဲခဲမေးမြန်းထားတဲ့အတွက်ဂုံထူရဖို့နဲ့အောင်ဖို့ကြောင့်သားတွေလွယ်လွယ်ကူကူရနိုင်တယ်လို့ဓာတုဗေဒပါဒရဲ့တင်ဝေါ်ရင်ဆရာတူကတုံ့သက်ထားပါတယ်။ဟုတ်ပါဘူးခင်
ကျွန်တော်တို့လွယ်ပါတယ်ဂေါတုလည်းအသေးစားချက်ပတ်ထားတဲ့လူတွေကတော့ဂေါတုအလွယ်တကူရပါဖြစ်ပါတယ်ခင်ဗျာချက်ပတ်1 to 7ချက်ပတ်30 40 50အဲ့ဒီဟာကိုပိုက်တိုက်ထားတဲ့ကလေးဒီဒီပေါ့လေးလာထားတဲ့ကလေးတွေကတော့ဂေါတုရမှုလွယ်ပါတယ်အပတ်ပြရဖို့သာခက်ရခက်ပဲအပတ်ပြဆိုတာကျွန်တော်တရားကိုပြောတာပါခင်ဗျာတရားလာရဖို့ခက်ပြီပဲဂေါတုဘက်ကတော့ရပါတယ်ခင်ဗျာ မိခွန်ပုံစံအတိမမိခွန်ပုံစံအဟောင်းနဲ့အနည်းငယ်ကြွေးလေးထားပေမဲ့မိခွန်မေးမြန်းထားရမှာတော့အဟောင်းနဲ့မတူပဲသင်ခန်းစာအလုံးနီပါကစာရီကိုအသေးစိတ်မေးမြန်းထားတာပါသင်ခန်းစာအလုံးကိုတိကျစမှတ်ထားတဲ့ကျောင်းသားတွေအတွက်ကိုတော့မိခွန်ပုံစံဟာမနစ်ကပုံစံဟောင်းထက်တောင်လွယ်ကူနိုင်တယ်လို့ပြောပါတယ်မိခွန်ပုံစံအတိမစက်တာဖူတင် organic သင်ခန်းစာကိုဦးစားပေးမေးမြန်းထားတာကြောင့်နေ့ကကျောင်းသားတွေမှာတော့အခက်အခဲအနည်းငယ်ရှိနိုင်တယ်လို့ဆိုပါတယ် မေခွန်ကတော့လွယ်သင့်ခတ်ပါပဲဟုတ်သူကလွယ်တာလွယ်ပိုင်းတို့များပါဒါမှမဟုတ်သူကနှမ်းဆောင်ပေးရမယ့်ပုံစံတိုင်းသူကတော်တော်လေးနှမ်းဆောင်အောင်လုပ်ပေးထားပါမေခွန်အခြေအနေကဖြေတော့ဖြေနိုင်တယ်ဖြေနိုင်တာပါတယ်ဟုတ်ကစီမေခွန်ကတော့ဖြေနိုင်ပါတယ်ကျောင်းသားတွေကတော့အောက်မက်ကတော့ပေးပြီးသားပါဒါပေမဲ့သူတို့ကရှင်းမှတ်တယ်မှာလေးမှတ်တယ်မှာကျောင်းသားတို့တက်မှတ်တက်မှတ်နေတော့ဝါလေအတွက်
ဒီမှာတော့ဥစားပေးတဲ့ပုံစံနဲ့မိမြန်တာဟာကောင်းမွန်ပေမဲ့မိခေါ်ပြောင်းလဲလိုက်တာနဲ့အညီတင်စားပြတာတွေဆရာတွေကလည်းမိမိကိုယ်ကိုပုံမလေးလာမှုတွေလုပ်ဖို့လိုအပ်ပါတယ်။မက်စလန်ဆောင်ရနေကနေစပြီးကျင်ပါလာတဲ့တက္ကသိုလ်ဝင်စာပွဲဟာမက်စလန်ဆင်ကရဲ့နေ့မှာပြီးဆုံးမှာဖြစ်ပြီးဝိပယ်နဲ့တိတ်ပင်ဘာသာတွေတွေကိုဖြစ်ဆိုတဲ့ကျောင်းသားတွေကတော့စစ်တုံးရဲ့နေ့မှာပြီးဆ
ਕਰੇ ਨਿਕਲ ਕਰ